ရိသတ်တွေကသိကျင်တာမေးကျင်တာမရှင်းလင်းတာပြောဆိုကျင်တာလေးကိုကျွန်တော်လွတ်လွတ်လပ်လပ်မေးမြန်းပြောဆိုဆွေးနွေးနိုင်ပါတယ်ကျွန်တော်အားလုံးဖိတ်ခေါ်ပါတယ်ခင်ဒီတော့ cyber ရှိရောเนาะ paracetamol နဲ့ paracetamol နဲ့ cyber ရှိရဆိုတော့ကျွန်တော်ကဒီခုနဆရာတို့ပြောတဲ့ PREHP prep ရဲ့ cyber လေးကိုနည်းနည်းသိရင်ပေါ့အဲ့ဒါလေးကိုသိပါတယ်ကျေးဇူးပါဟုတ်ကဲ့ပါတော့ PREHP prep ပေါ့เนาะကျွန်တော်ကဟိုကဆေးအကြီးကသုံးတဲ့ဆေးကကျွန်တော် telophobia ဆိုတဲ့ဆေးကိုအကြီးကထည့်သွင်းပါတယ် telophobia ဆိုတာကတော့ဘယ်လိုလဲဆိုစေအဲ့ဒီအဒီမှာထည့်သွင်းနေစီမှာလေပါပါတယ်နောက်ပြီးတော့တရားတော်ဖီဘူးဥတာနေမှာပါပါတယ်အဲ့တော့သူ့ကြီးပေါ်လောက်အောင်နောက်ထပ်သူ့နဲ့နောက်မျိုးစုံလောက်အောင်တွဲပြီးတော့သုံးရပါတယ်သူဟိုရေးသူသုံးတာမှာတော့ side effect တော်တော်လေးနည်းတယ်လို့ဆိုပါတယ်ဘူးတော့လည်းပဲဖြစ်နေနေဖြစ်မှာတော့ပါလို့ဆိုရင်ကြောက်ကြက်ကိုပေါ့နော်ထိလိုက်တယ်မှာတော့ဖြစ်နေပါတယ်ကြောင့်ကြောက်ကြက်ကိုထိလိုက်ဘူးရှိမရှိဆိုတာတော့စစ်စစ်ဘူးတင်ပါတယ်အဲ့ဒါရှိမဲ့ဆိုရင်တော့လေစားတဲ့ရှိပြီးသားတော့လေဒါကိုသိသုံးတင်လို့ရှိလုံးကြီးလက်စားကြတာဆိုရင်တော့ကြောက်ကြည့်ရင်ရှိရှိတော့ပုံမှန်ဆေးစစ်တာမျိုးပါလိမ့်မယ်။ဒါပေမဲ့ဒီတဲ့ပိုအကြီးကြီးတာပါလဲဆိုရှင်သူ့ကိုတောင်းလိုက်မတောင်းလိုက်လုံးကြီးနဲ့အချိန်ပိုပြည့်မယ်ဆိုလို့ရှိရင်တော့ယောဂကိုဟာဒီဆေးကိုရင်မသွားနိုင်ပါနဲ့။ရင်မသွားမယ်ဆိုရင်တော့လေနောက်ကြောက်ကြည့်ရှင်ဒီကေပဲဆေးကူတာမျိုးယူတဲ့ခါကျတော့ဆိုတော့ခက်ခက်ဖြစ်နေပြီတော့ဘူးလို့သူ့သုံးမယ်ဆိုရင်တော့တက်ကြွနဲ့ဆေးပြာရှင်သူ့နဲ့တိုင်းမယ်ဆွေးနွေးတင်နေ။နောက်ပြီးတော့ဆင်းကြားချက်တိုင်းတော့တုံးတက်ပါတယ်။ဒီလိုမျိုးပြောရစင်တော့ဝင်ပြီးတောက်တယ်ပြောတော့တောက်တယ်ပါ။ကျောင်း prep တော့တယ်။ခုနကလည်းထပ်ပြီးရှင်းပါသေးတယ်။ရှင်းရပြီးရတယ်ကျေးဇူးတင်ပါ။အဲ့ဒီ prep ကဘောလို့ဆရာ TRDC ကိုဒီကတော့တော့အောင်ပါ။ရဲတော့အဲ့ဒီလေးပြီးရှင်။ဒါတော့ကာကွယ်ပါပါ။အန်ဒီရမရှိတဲ့အခါကျရင်တောက်ဆရာတော့မလိုတော့ပါဘူး။နော်သူကတော့ကာကွယ်နေနေပဲသုံးတာပဲဖြစ်ပါလေ။ဆိုတော့အန်ဒီရရှိနေတဲ့အချိန်မှာကာကွယ်နဲ့သုံးတယ်။အဲ့တော့ဒါပေမဲ့စနစ်တကျသုံးဆွဲဖို့လိုတယ်။တကယ်ကတော့ကျွန်တော်တို့ကဟိုနေတိုင်းတောက်နိုင်ရင်တော့အထီးအရောက်ဆုံးဖြစ်တယ်။ဒါပေမဲ့နေတိုင်းမတောက်နိုင်ဘူးဆိုရင်တော့မှကျွန်တော်တို့တစ်ပတ်သုံးကတောက်တယ်ဆိုရင်တော့မှထီအောင်မှုတော့ရှိသေးတယ်။ဒါပေမဲ့ရော့တော့ရော့နေသွားတယ်။ဆောစောကအန်ဒီယယ်ရှိလားဆိုတော့အထူးသဖြင့်စီဂျိုယောဂရှိတဲ့လူတွေမှာသူနည်းနည်းလေးသတိထားသုံးရတယ်။ကြောက်ကယောဂရှိတဲ့လူတွေမှာသတိထားသုံးရတော့ဒါလေးတွေတော့စစ်ဆေးဖို့လိုပါတယ်။နောက် prep မှာကာကွယ်တဲ့အနေနဲ့ကျွန်တော်တို့ကထိရောက်မှုရှိပါတယ်ဒါပေမဲ့ဒါကိုပဲအားကိုးပြီးတော့ကျွန်တော်တို့အပြုတ်မို့မဆင်ကျင်ဘူးဆိုတာလည်းမဖြစ်သင့်ပါဘူးเนาะအဲ့တော့ကွန်ဒေါ်မို့သုံးမှာဒါပေမဲ့မသုံးနိုင်တဲ့အချိန်တွေမှာမရှောင်ရှားနိုင်တဲ့အချိန်တွေမှာနောက်နီလန်းတစ်ခုရှိတယ်ဆိုတော့ကျွန်တော်ပြင်ပြတာပါကျွန်တော်နီမျိုးစုံနဲ့ကာကွယ်ကြပါတယ်အဲ့တော့ကြုံကြိုက်တုံးမဲ့တခါတည်းပဲအည်ပြားဖြတ်လိုက်ပါဟုတ်ကဲ့ဆရာထပ်ကြည့်ကြပါသေးတယ်ဘောနော်ဆိုတော့တစ်ခါပါလေဒါနောက်ဆုံးလေးကတော့အော်ဘာလို့တခါကဝင်ဘယ်လောက်တိုင်းကနေတော့လဲပေါ့နော်ဟိုကပေါ့ကတ္တချက်ရှိတာဘယ်လောက်တိုင်းကနေပဲလဲဘယ်လိုမျိုးအဲ့လိုကြီးကြီးရေပေါ့နော်ပြက်ကိုတောက်တဲ့ပတ်သက်ရှိတယ်နော်ဟုတ်လားပြက်ကိုတောက်တဲ့ပတ်သက်ဆရာကြီးစောစောရှိပြောပြတဲ့ဘိုင်ဖရန်ဟိုအန်ဒီရရှိတဲ့အပြုမှုရှိနေသမျှတော့တောက်ဖို့တယ်အဲ့တော့နှမျိုးသုံးမျိုးမြင်ကြည့်လို့ရပါတယ်ဥပမာကင်းနေမရဆုံးတဲ့ခုမှာသူကအိုက်ဆိုင်ပေါ်သဖြစ်တယ်နော်သူကနေလေးဖြစ်တယ်သူဆိုလေအိုက်ဆိုင်ပေါ်သဖြစ်တဲ့လူကြီး ARD စတော့ခါစားမှာသူပိုးအောင်ရည်ကြီးဆိုင်ကျိုးသူလိုပဲနေဆုံးအစ်စ်ဆိုရောက်တော့ပေါ့6လနေဆုံးကြာနေတယ်ပေါ့ဆိုတော့အဲ့6လကိုသူတောင်းနေမယ်ပေါ့6လကြာသွားပြီးတဲ့နောက်ပိုင်းမှာနေဆုံးဆက်ရဝိုင်းတော့သူ့ရဲ့ body prep ပို့တော့လူ့ဂျမတ်လို့ပါမယ်ပေါ့နောက်တစ်ခုကကြာရင်တော့လူသူကကြာရှင်တော့အဲ့လိုပါပဲဟိုအပြုတ်မှုတော့လူငယ်ဘဝမှာတော့ခင်အပြုတ်မှုတွေပုံများတယ်ပေါ့တကယ်အသက်ကြီးသွားမယ်နောက်မှရှိအိမ်တော်ကြာသွားမယ်တည်ငြိမ်သွားမယ်ဆိုတာမလုပ်တော့ဘူးဆိုရှင်အဲ့ကာလမတိုင်ခင်ထိတော့တို့ဆက်ဖို့လုပ်မယ်လို့ပြောပါမယ်ဆိုရင်ကာလာကြာရှည်အဲ့လိုကြာပါလိမ့်မယ်။ကျေးဇူးပါရှင်ရှင်တော်ကြီး။တခြားမိကုန်းတွေဖိတ်ခေါ်ပါတယ်။သုံးမဟုတ်မိကုန်းသုံးမဟုတ်ဆွေးနွေးကြတာ။ဟုတ်ကဲ့နောက်မှာโอเคဟိုအစ်ဖက်ကယောဂပိုးစစ်စီးပြီးရညကြီးအများကြီးရှိပါတယ်ခင်ဗျာတကယ်တကယ်ကြာလို့ရှင်တော့ဥမာချင်းရန်ကုန်မြို့ပေါ်မှာရှိတဲ့ကာလာသာယောဂတိုက်ပီးအဖွဲ့ပေါ့နော်တီးမီ SCD တီးမီတိုင်းမှာစစ်ပေးပါတယ်အတူကကြာလို့ရှင်တော့တကယ်တကယ်တော့ injury right ဖွင့်ထားရှိတဲ့အဲ့ injury မှာလည်းသူတို့စစ်စီးပြီးနေတာရှိပါတယ်ဒီရန်ကုန်မြို့ပေါ်မှာတော့ပဲဖြစ်ဖြစ်ငယ်မှာပဲဖြစ်ဖြစ်စစ်စီးပြီးနေတဲ့ညအများကြီးရှိပါတယ်အဲ့ညကြီးအားဆိုလို့ရှင်အခမဲ့စစ်စီးပြီးပါ
ဟိတ်ခေါ်ပါလေတခြားမေးမြန်းနေတာရှင်မေးမြန်းပါအော်ကျွန်တော်တို့စေအခု AI တွေတိုက်တဲ့အခါမှာကျွန်တော်တို့ Innovia ကိုတိုက်နေပါလေအဲ့တော့အဲ့ဒီစေကိုတောက်တဲ့အခါမှာဟိုစကားဝင် AI ပြောတယ်အကြောက်ကကိုဖြစ်ဟိုဒုက္ခပြီးတဲ့စားစာရင်စားပါနဲ့စေးရင်စားပါနဲ့အဲ့ဒါတော့အလိုစားစာတွေကိုမစားအောင်ဘယ်လိုစေးတွေကိုစားအောင်ဆိုတာအတိအကျမပြောအဲ့တော့ဆရာတို့အနေနဲ့ဘယ်လိုအစားစာတွေကိုရှောင်းအောင်ဘယ်လိုစေးတွေကိုရှောင်းအောင်ဆိုတာဒီလိုကျွန်တော်တို့သိအောင်ပြောပြပေးပါမယ်အဲ့လိုတော့လည်းဘယ်လိုအစားအစာရှောင်းအောင်မလဲဆိုတာတော့လည်းကျွန်တော်တော့တိတိကျကျတော့မရှိဘူးကြာအထူးရှောင်စရာမလိုဘူးကျွန်တော်ခင်ဗျားပြောတော့စဉ်းစားပြီးတဲ့လောက်ကတော့ဒညင်းဒီအလုံး20တော့သွားမစားနဲ့ဗျအဲ့ဒါတော့ချိန်သေးတယ်ကြောက်ကတ်ကိုထိခိုက်တာခင်ဗျစီးသွားရင်သွေးရောပါလာနိုင်တယ်ဒါပေမဲ့တခြားအစားအစာအနေနဲ့တော့အထူးရှောင်စရာမလိုပါဘူးเนาะစင်းအနေနဲ့ကလည်းအဲကျွန်တော်တို့ကများသောအားဖြင့်လိုအပ်လို့ပူသရင်တစ်ခါလေကြောက်ကတ်ထိခိုက်တဲ့စီးတွေရှိရင်ဒါဆရာဝန်တွေကအမြဲတမ်းချိန်ဆပြီးတော့အဲကူတာတာရှိတာပေါ့နော်ဥမာထိုးဆေးတွေရှိတယ်ဥမာဒီဂျန်တမိုင်ဆင်တို့စထရက်တိုမိုင်ဆင်တို့ပါတော့ဒီလိုဆေးတွေကတော့ကြောက်ကတ်ကိုထိခိုက်နိုင်ပေမဲ့ဆရာဝန်ကချိန်ဆပြီးတော့သုံးပါတယ်အဲ့တော့အရေးကြီးဆုံးကတော့ကျွန်တော်တို့ငကိုတဲ့ကကြောက်ကတ်ယောဂရှိတဲ့လူတွေမှာကျွန်တော်တို့တတ်နိုင်ရင်မသုံးခြင်းဘူးစီးကြိုယောဂရှိတဲ့လူတွေမှာသုံးနိုင်တယ်ဒါပေမဲ့သတိထားတယ်နောက်တစ်ခုကသူကဒုတိယအဆင့်သုံးတဲ့ဆေးရှိတာပေါ့နော်လိုပီနာဗီယာဆိုတဲ့ဆေးသူနဲ့တွဲသုံးလို့ရှိရင်နည်းနည်းလေးကြောက်ကတ်ကိုထိခိုက်တတ်တယ်ဒီလောက်ပဲအရင်ကြီးကြောက်စရာမလိုပါဘူးကြောက်ကတ်ကိုထိခိုက်တတ်တယ်ဆိုတာလဲဟိုဆရာထင်အောင်ဆောလို့လည်းသူတည်တနာလုပ်ထားပါတယ်အားလုံးတိရခိုင်နှုံးလောက်ပဲရှိပါတယ်ဟုတ်တယ်မလားဟုတ်တိရခိုင်နှုံးလောက်ပဲရှိပါတယ်အဲ့တော့ဒါကြီးကိုအထူးကြောက်စရာမလိုပါဘူးเนาะဆရာဝန်တွေကဆေးပေးရင်အမြဲတမ်းချိန်ဆပြီးတော့ပေးပါတယ်ဒါကြောင့်လဲကျွန်တော်တို့ကလူနာဟာကျွန်တော်တို့ကဆေးပေးပြီးသွားတော့ဆိုပြီးမလွတ်လိုက်ဘူးကျွန်တော်တို့ပြန်ပြီးခေါ်ကြည့်ပါတယ်เนาะ3လတစ်ခါပြန်ခေါ်ကြည့်တယ်6လတစ်ခါပြန်ခေါ်ကြည့်တယ်ကျွန်တော်တို့ပြန်ပြီးတော့ကြောက်ကတ်အနေထားလေးတွေလိုအပ်တယ်လို့စစ်ပေးသွားတာရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့